များနေစီစိတ်ငြိမ်ရာရဝန်းလို့အမြင်မဲ့ထားတဲ့စုချွန်တွေသိရင်ထက်တဲ့နေစီတွေရှိရနေတယ်ကိုကျိုးကျော်ဝင်ရောက်နေတိုင်းနေဖယားသမားတရားသမားပါများနေစီပြီးတော့အချစ်ကိုလည်းကိုယ်ဝင်စီကတဲ့ကွန်မြူနစ်တွေလည်းခန္ဒီပါရမီလည်းအားနေတယ်တနက်ကန်နေတဲ့လက်တွေနဲ့မြစ်တာတွေကိုစုကန်ပြပြပြီးတော့ဟာတိုက်ခံရတာပေါ့စိတ်ချလူချင်းဆိုပေမဲ့နှလုံးသားကနူးညံ့နေကြနေစီအပေါ်ရန်ဒေါသတကာတွေခွာထားလိုက်ရင်လက်ပြလေးမှတ်မိပါဦးမလားဖေးတာရိုးကိုဝိုင်းဖေးတာပန်းကိုပန်းခဲ့တယ်များနေစီမျက်စီဆူဆူလိုမိုတဲ့ကလေးတွေနဲ့ကျွန်တော်လည်းပါခဲ့ရောပေါ့မနေ့တနေ့ကနှာသိပ်ကျွေနေတဲ့မိမဖြူလေးတို့ကိုတွေ့တယ်ညာနေစီကိုတတိယရတယ်ရောမမီတစ်ယောက်လမ်းပြောက်ခဲ့ပြီအိမ်ပြန်လမ်းမေးခွေရင်လမ်းမေးညာနေစီရဲ့အခေါ်တန်နေလမ်းမေးကျွန်တော်တို့ချစ်ချင်းမေတ္တာတွေဟာစက်တင်ဘာဣရိယာပြင်ပါဗုဒ္ဓသာသနာ2005ကျိုးသွားပြီမေတ္တာဓာတ်တွေလည်းယိုယွင်လာပြီညာနေစီကျွန်တော်တို့ပြန်ဆုံဖြစ်ပါဦးမလားရှယုမတောင်းတဲ့ညီတွေကိုတစ္ဆာပြုရင်ဇလက်ဖြူပွင့်လေးတွေနှမ်းတော့ကုန်ပြီဒီကြီးကသတင်းစကားတည်ဆောင်လာတယ်။မင်းစီတွေစိတ်တက်ကုန်ပြီ။လက်ကားရလေ။မျက်ရည်တွေပဲကျွန်တော်ဖြုံးနိုင်တော့တယ်ညာနေစီ။ခေဆဆက်ထိရှားကြော်ကြခဲ့တဲ့ကဗျာဆရာကြီးတွေရဲ့ကဗျာတွေကိုကျမတို့ရဲ့ကဗျာရှိုက်တန် page မှာအပတ်စဉ်တင်ဆက်ပေးသွားမှာဖြစ်တဲ့အတွက်ကျမတို့ရဲ့ကဗျာရှိုက်တန် page နဲ့ကဗျာရှိုက်တန် YouTube channel လေးကို like and subscribe လုပ်ပေးထားဖို့ကဗျာရှိုက်တန်ရဲ့ပရိသတ်တွေကိုတောင်းဆိုချင်ပါတယ်ကျေးဇူးတင်ပါတယ်ရှင်